အားလုံးပဲမင်္ဂလာပါ English Bytes ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးသွားမယ်ဒီစကားပြောပုံစံလေးကတော့ let object but one ပေါ့နော် let object but one ခွင့်ပြုပါပေါ့နော် let ဆိုတာခွင့်ပြုပါပေါ့ကျွန်တော်တို့ကဘယ်လိုအခြေအနေမျိုးမှာသုံးလို့ရလဲဆိုရင်ဒီ object ကို back ခွင့်ပြုပါပေါ့ဥပမာဆိုငါ့ကိုအပြင်ထွက်ခွင့်ပြုပါငါ့ကိုထဲကိုဝင်ခွင့်ပြုပါအဲ့လိုမျိုးတစ်ခုခုကိုတောင်းဆိုခြင်းတဲ့အခါမှာခွင့်ပြုပါလို့တောင်းဆိုခြင်းတဲ့အခါမှာကျွန်တော်တို့က let object but one ဆိုတဲ့ပုံစံလေးကိုသုံးပြီးတော့ကျွန်တော်တို့ပြောလို့ရတယ်ဟုတ်ပြီဆိုတော့ဒီမှာ let me love you let me ငါ့ကိုခွင့်ပြုပါ love you ဆိုတာချစ်တာပေါ့နော်မင်းကိုချက်ခွင့်ပြုပါပေါ့ဒါချက်ခွင့်ပန်လိုက်တာ let me love you ဒါမင်းကိုချက်ခွင့်ပြုပါကျွန်တော် Justin Bieber ရဲ့တခြင်းကောင်းတဲ့လေးလိုမျိုးပေါ့နော် let me love you မင်းကိုချက်ခွင့်ပြုပါပဲဒါတောင်းဆိုလိုက်တာဟုတ်ပြီဆိုတော့နောက်တစ်ခုကကျတော့ let me see your photos let me see ဆိုတာကြည့်ခွင့်ပြုပါ your photos မင်းရဲ့ပုံလေးတွေကိုကြည့်ခွင့်ပြုပါမင်းရဲ့ပုံလေးတွေကြည့်ပြရစီကြည့်ခွင့်ပြုပါပေါ့ကျွန်တော်တို့သူ့ရဲ့ဓာတ်ပုံလေးကြည့်ရင်လို့ခွင့်တောင်းလိုက်တာ let me see your photos အဲ့လိုမျိုးကျွန်တော်ပြောလို့ရတယ်ဥပမာဆိုတော့မင်းရဲ့ laptop လေးကိုကြည့်ပြစီ let me see your laptop let me see your phone အဲ့လိုမျိုးလေးကျွန်တော်ပြောလို့ရတယ်ဟုတ်ပြီဆိုတော့နောက်တစ်ခုကတော့ let him eat fast let him eat သူ့ကိုစားခွင့်ပြုလိုက်ပါ fast ဆိုတာအရင်ဆုံးပထမဆုံးပေါ့သူ့ကိုအရင်စားခိုင်းလိုက်သူတအားဘိုက်စားနေပြီသူ့ကိုအရင်စားခိုင်းလိုက်ပြီးမှငါတို့စားမယ်ပေါ့ let him eat fast သူ့ကိုအရင်စားခိုင်းလိုက်ဥပမာဆိုတော့ငါအရင်စားပြရစီငါ့ကိုအရင်ဆုံးစားခွင့်ပြုပါဆိုရင် let me eat fast လို့ကျွန်တော်တို့ပြောလို့ရတယ်ငါ့ကိုအရင်စားခွင့်ပြုပါဟုတ်ပြီဆိုတော့ဒီမှာဆိုလို့ရှိရင် let me try it again let me try it again let me try ငါ့ကိုထပ်ပြီးစူးစမ်းခွင့်ပြုပါအဲ့ဒါကိုငါ့ကိုထပ်ပြီးတော့စူးစမ်းခွင့်ပြုထပ်ပြီးတော့လုပ်ခွင့်ပြု again ဆိုတာထပ်ပြီးတော့ပေါ့နော် let me try it again ငါ့ကိုထပ်ပြီးတော့စူးစမ်းခွင့်ပြုပါငါ့ကိုထပ်ပြီးတော့လုပ်ခွင့်ပေးပါပေါ့ဒါခွင့်တောင်းလိုက်တာထပ်ပြီးတော့ okay ဟုတ်ပြီဆိုတော့နောက်တစ်ခုကကြတော့ let her choose the movie and let her choose ဆိုတာရွေးချယ်တာပေါ့ let her choose သူမကိုရွေးခွင့်ပြုလိုက်ပါ the movie ရုပ်ရှင်ကိုသူမကိုရွေးခွင့်ပြုလိုက်ပါဆိုလိုတာကြတော့သူမကြိုက်တဲ့ရုပ်ရှင်ရွေးခွင့်ပြုလိုက်ပါသူမကြိုက်တာတွားကြည့်ကြမယ်သူမကိုဦးစားပေးလိုက်ပါပေါ့ let her choose the movie သူမကိုရုပ်ရှင်ရွေးခွင့်ပြုလိုက်ပါပေါ့ကျွန်တော်တို့ဒီလိုမျိုးလေးပြောလို့ရတယ်ဟုတ်ပြီဆိုတော့ကျွန်တော်တို့ကတယောက်ကိုခွင့်ပြုပါလို့ပြောချင်ရင်ကျွန်တော်တို့က let object but one ကိုသုံးပြီးတော့ကျွန်တော်တို့ပြောလို့ရတယ်